အဲ့ပြည်သူများရှင်ဒီကနေ့ခမ်းနားစီစဉ်ကတော့စီပေးဆောင်တဲ့မိဘတင်ဒေသများတွေဗြိတိသျှနိုင်ငံအလန်ဒီအိုစီမှာဦးစီးကျင်းပကျူလုပ်တဲ့ရဲမုံဝေးတည်တာဖြစ်ပြီးဝယ်စီစဉ်မဲ့ဖြစ်ပါတယ်ရှင်ဒီကနေ့စီစဉ်ကိုတော့အစောရောထောင်ဆိုင်တို့ဖွင့်နေသူဒီသူအားတို့တန်စီဖွဲ့သားတွေကပူပေါင်းပါဝင်အားပြေးထားပါတယ်ရှင် ဟုတ်ကဲ့ပါအခုလိုမျိုးမအားလက်တဲ့ကြားကအချိန်ပေးပြီးအားပေးချင်နေကြတဲ့အေဗရီတမညာအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်ဟုတ်ကဲ့ပါအခုချိန်မှစပြီးအေဗရီတမညာအားလုံးရဲ့လက်ခုပ်တမညာတဲ့သူကျမတို့ရဲ့ခမ်းနားစီစဉ်များစတင်ပြီဖြစ်ကြောင်းကြီးညာပါတယ်ရှင်